ကြီးစားစာကျွန်တော်ရဲ့မခင်တပင်အချစ်ဆိုတာပွဲလန်းတပင်ဖြစ်ရင်ကျွန်တော်နဲ့မခင်တပင်ရဲ့ဇာမဘသူကလကလေတောတောင်ရှုံမြောင်ပိတ်ကားရှိကျွန်တော်အော်ခေါ်နေတာအနှစ်30မခင်တပင်ဇလန်းရမိုးချင်လဲကုန်မယ်ပျော်ချင်လဲပျော်ရမယ်ကျွန်တော်တရားမထုတ်ခြင်းဘူးရောမမျိုးကြီးမီးလောင်ရင်လေကြည့်မနေနိုင်ဘူးကျွန်တော်ဟာတာမန်လူဖြစ်ပြီးကျွန်တော်ဟာချစ်တယ်လို့မခင်တပင်ကျွန်တော်တို့နှစ်ယောက်ကြားဘာကြောင့်ဘာသာပြန်တယောက်ခေါ်ထားသလဲကျွန်တော်ကချစ်ချင်းမြတ်တာကိုအမိခိုကင်းချင်တယ်မိုးစိုးတစ်ပိုင်းမင်းမြိုင်းတွေဘာတွေလဲခက်မရှိတော့အင်ဂျင်မင်းကလည်းရှာရခက်တယ်ကျွန်တော်ရဲ့မခင်တပင်မခင်တပင်ပွင့်ပြမှာလားကျွန်တော်ခုတ်ပြရမလားဒါမှမဟုတ်ဖះမှာလူမလားကျွန်တော်နဲ့ခင်ဗျားကြားမှာပန်းတပွင့်ချားနေတယ်ဝင်းမြင့်